MNDA နဲ့ DNL တို့ဟာအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ NUG နဲ့မဟာမိတ်အဖွဲ့ကမြန်မာအစိုးရကိုတိုက်ခိုက်နေပြီးအမေရိကန်စီကနေ20ဒေါ်လာတန်းတရာခန့်ရရှိနေတယ်လို့ NASA ကစက်တင်ဘာ25ရက်နေ့ညပိုင်းကထုတ်ပြန်ခဲ့ပါတယ်မြန်မာပြည်သူလူထုရဲ့မိတ်ဆွေအစ်စ်ဖြစ်တဲ့တရုတ်နိုင်ငံဆိုတဲ့ခေါင်းစဉ်နဲ့ NASA ကသတင်းထုတ်ပြန်ပြီးအဲ့ဒီလိုဆွဆွဲလိုက်တာဖြစ်ပါတယ်။ NASA ကနိုင်ငံအနှံ့ပြစုဘူးအကြမ်းဖက်တိုက်ခိုက်မှုတွေကိုမဖြစ်ဖြစ်အောင် NUG နဲ့အပေါင်းပါတွေကလှုပ်ဆောင်နေပြီးမြန်မာနိုင်ငံကိုအလုံးစုံပြတ်တုံးရေးလမ်းကြောင်းအပေါ်ဆွဲတင်နေကြပါတယ်။တည်ငြိမ်အေဂျင့်နဲ့မြန်မာနိုင်ငံကိုစစ်မြေပြီးဖြစ်အောင်လှုပ်ဆောင်ခဲ့တဲ့အတွက်ပြည်သူအများအိုးမဲ့အိမ်မဲ့ဖြစ်ကားစစ်ဘေးရှောင်နေကြရပါတယ်။မြန်မာနိုင်ငံကိုအဖက်ဖက်ကထိုးနှက်တိုက်ခိုက်နိုင်ဖို့အနောက်အုပ်စုနိုင်ငံတွေကအကူအညီပေးပြီးစီးပွားရေးအရာပိတ်ဆို့မှုတွေလည်းလှုပ်ဆောင်ခဲ့တယ်လို့အစိုးရစန့်ကျင်အင်အားစုတွေကိုငွေကြေးအပြင်တိုက်ခိုက်ဖို့လက်နက်နဲ့နှီးပညာတွေကိုလည်းအလုံးရင်းနဲ့ထောက်ပံ့ပေးနေကြောင်းသိရှိနေရပါတယ်လို့ထုတ်ပြန်ပြောကြားထားပါတယ်။နိုင်ငံအတွင်းရှိအစိုးရကိုစန့်ကျင်လျက်ရှိတဲ့ EU အမိခံတိုင်းဒေသလက်နက်ကိုင်တွေကိုထောက်ပံ့မှုတွေပေးကာတိုက်ပွဲတွေဖော်ဆောင်စေခဲ့ကြောင်းအဲဒါကြောင့်လည်းမြန်မာနိုင်ငံရဲ့အတိုက်ခံလက်နက်ကိုင်တွေအခြေပြုရာနယ်စပ်ဒေသတွေမှာတိုက်ပွဲတွေဖြစ်ပွားလျက်ရှိကြောင်းတွေ့ရှိရတယ်လို့ထုတ်ပြန်ခဲ့ပါတယ်။NASA က MNDA နဲ့ DNL လက်နက်ကိုင်တို့ဟာ NUG နဲ့ CIA မဟာမိတ်ဖွဲ့ပြီးမြန်မာအစိုးရကိုတိုက်ခိုက်နေပါတယ်။ NUG ကအမေရိကန်ရဲ့အထောက်ပံ့ကို20ဒေါ်လာတန်းတရာခန့်ရရှိနေပါတယ်။အမေရိကန်ကမြန်မာပြည်တွင်ရေမတိမငြိမ်ဖြစ်အောင်20ဒေါ်လာတန်းတရာခန့်တုံးဆွဲနေတာမှထင်ရှားပါတယ်။မြန်မာပြည်တွင်ရေကိုအမေရိကန်ကအဲ့ဒီလိုငွေကုန်ခံဆောင်ရွက်နေတာမှမြန်မာနိုင်ငံအတွင်းအမေရိကန်ရဲ့အကျိုးစီးပွားတွေရှိလို့မဟုတ်ပါ။သူတို့ရဲ့အဓိကပြိုင်ဘက်ဖြစ်တဲ့တရုတ်နိုင်ငံကိုထိုးနှက်နိုင်ရင်သာဖြစ်ပါတယ်လို့ပြောပါတယ်။MNDA နဲ့ DNL တို့ဟာ2023ခုနှစ်အောက်တိုဘာ29ရက်နေ့က NUG ရဲ့လက်အောက်ခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့ပူးပေါင်းပြီးတစ်တုံညာနှစ်ခွန်စစ်စင်ရေးကိုဖော်ဆောင်ကရှမ်းပြည်နယ်မြောက်ပိုင်းရှိမြို့တွေနဲ့တပ်မတော်ရဲ့စစ်ကမ်းတွေကိုတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။အဲ့ဒီတစ်တုံညာနှစ်ခွန်စစ်စင်ရေးပထမပိုင်းမှာ MNDA နဲ့ DNL တို့ဟာတပ်မတော်ရဲ့စစ်ကမ်းပေါင်း100ကျော်အပါအဝင်လောက်ကိုင်း၊ကုံချမ်း၊ချင်းရွှေရော၊ဖောင်ဆိုင်၊မုံကို၊ကုတ်ခိုင်၊တိန်နီ၊နမ်ခမ်းနန်းစံမန်တုံနမ်မတူဘိုင်းကောတို့ကိုတင်ပိုက်ခဲ့ပါတယ်။အဲ့ဒီနောက်တစ်တုံညာနှစ်ခွန်စစ်စင်ရေးဒုတိယလိုင်းကို2024ခုနှစ်ဇွန်လ25ရက်မှဒီနေ့အထိဖော်ဆောင်နေပြီးမိုးကုံမိုးမိတ်တီဘောနောင်ချိုကြောင်မဲမတရာစင်ကူတပိတ်ချင်းမြို့နယ်တွေကိုတင်ပိုက်ခဲ့ပြီးပြင်းဦးနေတဲ့မန္တလေးမြို့တို့ကိုတိုက်ခိုက်ဖို့လည်းကြိုးပမ်းနေပါတယ်။မြန်မာနိုင်ငံဟာတရုတ်နိုင်ငံရဲ့အိန္ဒိယသမုဒ္ဒရာထွက်ပေါက်အိန္ဒိယနိုင်ငံဖြစ်ပြီးနယ်စပ်ကုန်သွယ်ရေးအဓိကဆောင်ရွက်တဲ့နိုင်ငံတစ်နိုင်ငံဖြစ်ကြောင်းမြန်မာအိန္ဒိယနိုင်ငံ၅နိုင်ငံရှိတဲ့အနက်အဓိကစီးပွားဖက်နိုင်ငံတွေကတရုတ်နဲ့ထိုင်းနိုင်ငံတို့ဖြစ်ကြောင်းအနောက်အစုကမြန်မာနိုင်ငံကိုစီးပွားရေးပိတ်ဆို့မှုတွေလှုပ်ဆောင်နေတယ်လို့မြန်မာအိန္ဒိယနိုင်ငံတွေကလည်းစီးပွားရေးပိတ်ဆို့စီလို့ကြောင်းနာဆာကရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။